အားလုံးပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လဲကြိုဆိုပါရရှင်ကျွန်မအခုချက်ပြမယ်ဟင်းလေးရတော့ငါ6အာလူမကြီးကျင်ချက်ကလေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါဦးနော်ရင်ဦးဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်စီလေးပူလာပြီဆိုရင်တော့ကျွန်မကြိတ်ထားတဲ့ကြက်သွန်ဖြူကြက်သွန်လေးထည့်ပါတယ်ရှင်ပြီးရင်တော့ကျွန်မမှွေပေးပါမယ်ရှင်စနွင်းထည့်ပါမယ်ရှင်ပြီးရင်နာနာလေးကြက်အောင်ကြက်သွန်ကြက်အောင်လို့မှွေပေးရပါတယ်ရှင်ဟုတ်ကဲ့ကြက်သွန်လေးကြက်လာပြီဆိုရင်တော့ငရုတ်သီးအစိမ်းမှုတ်ထည့်ပါမယ်ရှင်ပြီးရင်တော့မှွေပြီးတော့စီယိုနာနာလေးတက်ပေးပါမယ်စီတက်တာကြက်ပြီဆိုရင်တော့ကျမတို့ငါ6ထည့်ပါမယ်ပြီးရင်တော့နှံ့အောင်မှွေပေးပါမယ်ရှင်ပြီးသွားရင်တော့ကျွန်မအာလူးထည့်ပါတယ်ရှင်ပြီးရင်တော့တမအောင်မှွေပေးရပါမယ်ကြာကြာလေးမှွေပြီးတော့ချက်ရပါမယ်ရှင်ဘာလို့ဆိုတော့အာလူးလေးကြက်အောင်လို့ပါစီနဲ့ကြာကြာလေးလှိမ့်ပြီးတဲ့အခါကျတော့အာလူးကနူးလွယ်ပါတယ်ရှင်ပြီးရင်တော့ကျွန်မအချိုအတွက်အချိုမှုတ်ထည့်ပါတယ်ရှင်အငံတော့မထည့်ပါဘူးဘာလို့ဆိုတော့လောလောဆယ်ကျွန်မဒီငါ6မှုတ်လို့ပေါ့နော်အငံဓာတ်ကိုမထည့်သေးပါဘူးရှင်လိုအပ်တော့မှကျွန်မထည့်ပါမယ်ပြီးရင်တော့ကြာကြာလေးလုံးပြီးရင်တော့ကျွန်မရေထည့်ပါမယ်ရှင်ရေကိုတော့များများလေးထည့်ပေးပါမယ်ဘာလို့ဆိုတော့ဒီအာလူးတွေပေါ့နော်နူးသွားအောင်လို့ရေများများလေးထည့်ပြီးတော့ချက်ပေးရပါမယ်ရှင်ကျမတို့အာလူးကိုနူးမကြိုက်တဲ့အတွက်ရေကိုများများလေးထည့်ပေးပါတယ်လိုရင်လည်းလိုသလောက်ထည့်လို့ရပါတယ်ပြီးသွားရင်တော့အဖုံးအုပ်ပြီးတဲပေးပါမယ်ရှင်နည်းနည်းလေးပွက်လာပြီဆိုရင်တော့ကျမတို့အဖုံးဖွင့်ပြီးတော့မှွေပေးပါအာလူးကတော့မနူးသေးတဲ့အတွက်တည်ရပါအောင်မယ်ရှင်ဒီနော်အရသာလေးမြည်ကြည့်ပါမယ်အငံတက်လို့တဲ့အတွက်ကျွန်မစားထည့်ပါတယ်ရှင်မပြရေးထဲမချက်ပါဘူးရှင်ဘာလို့ဆိုငါ6မို့လို့စားနဲ့ရပို့ပြီးတော့စားလို့ကောင်းပါတယ်ရှင်ပြီးရင်တော့ငွေပေးပါပြီးသွားရင်တော့ကျွန်မမကြီးကျင်ထည့်ပါမယ်ရှင်
မကြီးကျင်တော့ကိုအချင်းများများကြိုက်များများထည့်ပေါ့နော်အချင်းနည်းနည်းကြိုက်တော့လည်းနည်းနည်းထည့်ပေါ့ကိုလိုတဲ့လောက်ထည့်လို့ရပါတယ်ရှင်ပြီးတော့ကျွန်မရေထပ်ထည့်ပါတယ်ပြီးရင်တော့ကျွန်မအဖုံးလေးအုပ်ပြီးတော့နူးအောင်တည်ပေးပါမယ်ပြီးရင်ပြန်ဖွင့်ပြီးတော့မှွေကြည့်မယ်အာလူလေးမနူးသေးဘူးဆိုရင်ရေထပ်ထည့်လို့ရပါတယ်ပြီးရင်တော့အရသာလေးမြည်ကြည့်ပါမယ်အချင်းကျွန်မကြိုက်တဲ့အတွက်အချင်းလေးထပ်ထည့်ပါတယ်ပြီးရင်တော့ပြန်အုပ်ပြီးတော့တည်ပေးထားပါမယ်ဒီစီကြံရေကြံလေးကျွန်မကြိုက်တဲ့အတွက်အရေများများလေးနဲ့စီကြံရေကြံလေးချက်ပါတယ်ရှင်တချို့ကြတော့လဲစီပြန်ကြိုက်ရင်တော့စီပြန်အောင်တည်ပြီးမှချက်လို့ရပါတယ်ပြီးမဆာလာလေးအုပ်လိုက်ပါတယ်ရှင်အနံ့လေးမှုေးသွားအောင်လို့ပေါ့နော်ပြီးရင်တော့မှုေးပေးပါခုဆိုရင်တော့ကျမတို့အရန်အရသာကောင်းမွန်ပြီးတော့ထမင်းလဲစားလို့မိန်နဲ့ငချောက်မကြီးကျင်ချက်အာလူလေးရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်